Night Story ကိုအပင်းအနှားစနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးသွားမယ့်ဇလန်လီရတော့စာရေးသူမောင်ညိုမိုင်းတင်လင်းရေးသားထားတဲ့ရောင်းလိုမဆဲနိုင်တဲ့ဒီနောင်နာမျက်ရည်မိုးများဆိုတဲ့ဇလန်ကိုတင်ဆက်ပေးခြင်းပါပဲဟုတ်ကဲ့ဇလန်လီမစတင်ခင်တော့ကျွန်တော်တို့ရဲ့ Night Story Channel ကနေအခုလိုဖြစ်ရတဲ့ဆန်းကျင်ခံပြားဇလန်လေးကိုအများကြီးတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါဦးဗျာဗီဒီယိုတစ်တည်တိုင်းမှာသိရဖို့အတွက်လေဘေးနားက Notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ တော်စင်းမြားရဲ့ကိုဝင်ဖြစ်စဉ်ကိုတော့ကန်ဟန်ကရှင်တော်စင်းမြားသာမကပဲသူ့ရဲ့ယောက်ျားကိုစိုးထင်ရောယောကားလက်တဲ့ဒေါ်နှန်းကပါအလုံးကိုအံ့ဩနေပါလေ။ဒီကိုဝင်ကနဝမမြောက်ကိုဝင်ဖြစ်ပြီးဒီနေ့အချိန်ကြီးဆိုရင်တော့ကိုဝင်6လရောက်ခဲ့ပါပြီ။ကိုဝင်က6လဆိုပေမဲ့တပိတ်တလုံး၊ဘူးဒီတလုံးလောက်ပဲပေါ်လွင်ထင်ရှားခဲ့ပါလေ။ဒါပေမဲ့ကိုဝင်ကအခုတလောထူးဆန်းနေပါလေ။ထူးဆန်းတဲ့ပုံစံကကိုဝင်ကဖောင်းလိုက်ပိန်လိုက်ပါ။ရုပ်ရည်ရဲ့ပိန်သွားရင်တော့ ကိုမူလာခကိုဝင်မရှိတုံးကလို့ဘൈကပိန်ချက်ချက်ဖြစ်သွားပြီးဘာမှမကြခင်ရပိုင်းအတွင်းมาတော့ကိုဝင်ကပြန်ပြီးဖောင်းလာတက်ပြန်มาတယ်ပထမတော့ခလီပြက်ကြရော်သလားဆိုပြီးလှန်တော့ပါ ई လက်တယ်တုံနှမ်းရွာကစစ်စစ်ជីလိုက်တော့ကိုဝင်ကမပြက်ပါဘူးဘာကြောင့်လဲဆိုတော့ကိုတော့လက်တယ်တုံနှမ်းရွာစဉ်းစားလို့မရပါဘူးကိုစိုးထိန်လေမရရဲ့အဖြစ်ကိုជីပြီးတော့အစိုးရနေပါတယ်ကိုဝင်အလုံးထဲတိုင်းပြန်လေရောက်လာမှအလုံးကတပြင်းချရပါတယ်ပြောရရင်တော့ကိုဝင်က ကိုလ ja e e e ှလ e ွယ e ်လိုဆေးလောက်ကိုရောက်တဲ့အထိပိန်လိုက်ဖောင်းလိုက်နေပါစိတ်မြရှင်းအမေနဲ့ညီးကုံကိုထူချရတယ်တခွခုတော့တခွခုပဲဖခင်တရားမင်းအလှတန်းလောက်ပြီးကြားလားဟုတ်ကဲ့အမေနန်းဒေါ်စေးမြလည်းနေဝဲမောင်မြောက်ကိုဝင်ကိုတော့အထူကယူဆိုင်ပြီးဖခင်တရားလည်းမင်းအလှရည်ဆက်လည်းလက်နဲ့မကွာပြူခဲ့ပါလေဒီလိုနဲ့မွေးခါနေရက်ပိုင်းလိုမှာတော့ခလင်းငယ်တယောက်ကဒေါ်စေးမြရဲ့ရှိမှာလာရက်ပြီးစကားပြောနေပါရင်အမေဟင် မင်းပါသူတို့ကလေးကျွန်တော်အမေသားလေးအိုးမဟုတ်တာငါကလေးကမမွေးရသေးပါဘူးခဲ့ဘယ်နဲ့လို့မင်းကငါသားဖြစ်ရမှာလေကလေးရဲ့ကျွန်တော်အမေတို့နဲ့အတူနေဖို့ရောက်နေပြီဗျတကယ်တကယ်ပြောတာမင်းနဲ့မဲဘလို့ခေါ်တဲ့တော့လူကလေးတားနဲ့မေမောင်ချစ်မြဲတဲ့မောင်ချစ်မြဲဟုတ်လားဟုတ်တယ်မေဟိုကျွန်တော်အမေတို့အမအားနဲ့အတူနေပြီးရင်အမေတို့ကိုချမ်းသာအောင်လုပ်ပေးမယ်တိလားဟုတ်လို့လားတားရဲ့မယုံရင်စောင့်နေချင်းနေဟိုတားတော်လိုက်အောင်မေ ဟဲ့ဟဲ့ကလေတာမေဘယ်ဟောတောမာလေဟဲ့ဒီထဲကိုဗျအဲ့ဒီမှာကလေချောလေးကဒေါ်ဆင်းမြတ်ရဲ့ဝမ်ဘိုက်ကိုလညိုးထိုးပြပိုက်ထဲကိုချက်ပောက်ကနေလှစ်ခနေဝင်ရောက်ပြောက်ဝင်သွားပါတယ်ဆယ်လာနေကိုဝင်ရောက်ပြီးမကြာခင်မှာတော့ဒေါ်ဆင်းမြတ်ဝမ်ဘိုက်ကနာလာခဲ့ပါတယ်ဒါနဲ့လက်ထဲကြီးကိုခေါ်လိုက်ပြီးတော့ငွေတော့မယ်ဆိုတော့ကြောင့်မင်းနေခံကိုချက်ချင်းပဲအလင်းမြန်ပြင်လာရပါတယ်ဘိုက်ကလည်းမခံမရနိုင်အောင်နာလာပါတယ် လှတဲ့အမိနှင်းကလည်းအမျိုးမျိုးဘൈค์ကိုလှည့်ပြီးဆွဲချပြီးဘൈค์ကတော့ပိန်လိုက်ဖောင်းလိုက်ထွက်မလို့ဖြစ်လိုက်ပြန်ဝင်သွားလိုက်နေပါဒေါ်စင်းမြလည်း나ကျင်ခင်ရခက်လွန်ပြီးတော့မျက်ရည်ပေါက်တီးကကြအရင်သားသမီးတွေမွေးရတော့ကဒီလောက်မခံရပဲဘိုင်နာပြီးရင်းမပေါက်ပြီးတာနဲ့ချက်ချင်းမွေးတာပါဒီသားလေးမှာမအတော်ကိုခန်းစားနေရပြီးအန်ကိုကျိရလွန်တာကြောင့်သွားတွေကလည်းတဖြစ်ဖြစ်မြည်နေပါတယ်နောက်ဆုံးမှာတော့ကဆိုးထိန်ကမိနစ်ခံပြင်းကနေအင်ကုံးလေးမလာတော့ကိုအချိန်မျိုးစွာယူပြီးရပါတယ် ကျေးဒီကျောက်တီးရွှေရွှဲဆူအောင်ကြာပြီးမှနဝဲမောင်မြောက်သားလေးကိုမွေးဖွာရပါရဲ့မွေးဖွာလာတော့အားလုံးကအံ့ဩသွားပါရဲ့မွေးလာတော့ကလေးကဝါဝါဂေဂေဖြူဖြူဖွေးဖွေးချစ်စရာလေးမဟုတ်ဘဲနဲ့ခြေလောက်လက်လို့အတန်ကြဲကြဲဆူဆူဝါဝါနဲ့အော်ဟစ်ငိုယိုလိုက်တဲ့ကလေးမဟုတ်ပါဘူးလှုပ်ရှားရုံကန့်ကျင်လုံးဝမရှိအတန်င့တစက်မှမထွက်လူကလေးလိုတော့ခြေလက်အင်္ဂအောင်အစုံပါခဲ့ပြီမဲဒီမှာတော့အသားရည်ဆူဝင်းခြင်းကမရှိကိုလုံးကိုရဲကနီရဲလေးနဲ့လက်နဲ့တက်တော့ပဲရှိပါရဲ့ စိမ့်မြရှင်အမေနဲ့ညီလူချောက်လေးမွေးတယ်ဣရှင်လူချောက်ကလေးအင်းယောက် जा လေးဟဲ့အတန်းအသက်ပါရဲ့လားဟင်ဟမ်ပါမဘောဣညီတော့ကြော်ပြီးကောင်မရဲ့ဘာလို့လဲရှင်လူကြီးတွေပြောတဲ့မိမရဲ့လူချောက်လေးများမွေးရင်ချမ်းသာပြီတဲ့ညီချမ်းသာရင်ငါလည်းမမင်းနဲ့နော်စိမ့်မြ နောက်ဆုံးမှာတော့လူချောက်လေးကိုပဲကိုသားလိုသဘောထားပြီးယူရပိုက်ထွေးခဲ့ရပါတယ်သူကတော့ယွန်းတစ်တာဖုန်လေးထဲမှာမှွှေ့ရတေးတေးခေါင်းတေးတေးလေးနဲ့တိတ်ရပြီးတော့အင်ကြီးတေးတေးလေးချုပ်ပေးထားပါရင်လူချောက်လေးကဒေါ်စေးမြကိုညစဉ်အိမ်မထင်းမှာစကားလာပြောပါတယ်အမေကျွန်တော်ရောက်လာပြီခင်မေမဘာဘာသူမောင်ချင်မြဲလီကျွန်တော်ကိုချင်မြဲလူခုံတော့ကျွန်တော်ကိုအမေနို့လေတိုက်ပါအမေ လူကြောင်လေးကသူ့ကိုမောင်ချင်မြဲလိုခေါ်လို့ပြောတာကြောင့်မောင်ချင်မြဲလိုပဲနာမည်ပေးလိုက်ပါတယ်လူတိရှင်ညာမလုပ်ပါနဲ့ဆိုပြီးထပ်မံအိမ်မက်ပေးတာကြောင့်မိွင့်မိထွက်အမည်ပေးခြင်းကိစ္စတွေကိုမိသားစုနဲ့အမေနန်းတို့သာအချင်းချင်းပဲဆောင်ရွက်လိုက်ပါတယ်တမင်ကြီးလေးယောက်နဲ့ကြီးစင်နေလိုက်သားလေးယောက်တို့ကထူးဆန်းစွာရောက်ရှိလာတဲ့လူကြောင်လေးမောင်ချင်မြဲကိုကြည်ပြီးအံ့ဩကြပါတယ်တချို့ကရှက်နေပြီးတချို့ကဝမ်းသာကြပါတယ်အင်းကြီးကြီးလေးကမှုဝီးပြီးဆိုဗာလိမှုဝီတော် ကလျောကျမ်းမာလေလားဟုလာရောက်မေးမြန်းတဲ့အခါမှာတော့အလွန်အပြေရခက်နေပါရဲ့ဒီလိုနဲ့တည်ဆုံသွားပြီလို့ညာခဲ့ရပြီး၊မွေးစားဖို့ပြေးလိုက်ပြီလို့လည်းလိမ်ခဲ့ရပါ යි တချို့ကတော့ဒေါ်စိမ်းများကလူချောက်လေးမွေးတဲ့ဆိုတာရေဖန်းတံတန်းကြား දී ညာသေးရပါ යි ဒေါ်စိမ်းများတို့မိသားစုဘဝကတော့လုပ်ငန်းရှင်သေးစားလေးဖြစ်ပြီးငကားငါးကောင်အမည်ရှိတဲ့ဆေးလိပ်ခုံကိုထောင်ထားတာပါနမဲကြီးဆေးလိပ်တွေဝိုင်းရံနေတဲ့ဈာမပဲစုံစမ်းရုံကံလှှှားနေရတာပါ စိလေခုုံလုပ်ငန်းဆိုပေမယ့်စိလေအလို့သမားတွေမရှိဘဲတမိကြီးလေးယောက်နဲ့ဒေါ်စေးမြကပဲစိလေလက်ရရတာပါဒေါ်စေးမြရဲ့ယောက် जा ဦးစိုးထင်းကပဲစီဆက်ပေးရတာပါတခြားအမျိုးကြီးစိလေတွေလို့ဈေးခွက်မခိုင်းသေးတော့ရရဆာဆာပေါွားမှာပဲစာအိုးကြီးလာတဲ့မိသားစုဆက်တယောက်ကချွေတီချွေပေါ့ကြလှုပ်ไกနေခဲ့ရပါတယ်တ냐မှာတော့သားလူ cháu လေးကဒေါ်စေးမြကိုအိမ်မက်ပေးခဲ့ပါတယ်အမီမာတော်တာအမီတို့စင်းရဲတယ်နော်ဟုတ်ပါတယ်သာ သားအမေတို့ကိုချမ်းသာအောင်လုပ်ပေးမေအလိုကသာလူချောက်ကလေးဥ္စာဘယ်လိုလုပ်ပြီးအမေတို့ကိုချမ်းသာအောင်လုပ်ပေးနိုင်မှာရောမောင်ချစ်မြရဲ့အမေကျွန်တော်ပြောသလိုလုပ်ပါဖာလုပ်ရမှာလေသားအမေတို့မှာလက်ပြီးသားဆက်လေးတွေရှိလားရှိတာပေါ့ဆိုင်တွင်ပို့ဖို့လုပ်ထားတာလေအမေအဲ့ဒီဆက်လေးတွေကိုမရောက်နဲ့အလကားပေးလိုက်ကြောင်ညာပေါ့အမေရကြောင်ညာကလုပ်ပြီးပြီသားရဲ့ဒါဝန်ရှောင်းမှအမေတို့မိသားစုစားရေးတောက်ကြီးအဆင်ပြေမှာပေါ့မနဲ့မျိုးပါနဲ့အမေရကျွန်တော်ပြောသလိုသာလုပ်လိုက်ပါ လောက <speaking> er ်ပြီးရင်မီရိုချန်းနာမှာဟုတ်ပါမလားမောင်ချစ်မြဲရေကျွန်တော်တယောက်လုံးအနာမှရှိနေတာပဲရဲရဲသာလောက်ပါတကယ်တော့ဒါလောက်ဆန်းမှာအမေရတာလူချောင်လေးကဒီလိုပြောပြီးတော့သူထည့်ထားတဲ့တိတားလေးတွေကိုပြန်ဝင်ပြီးအိတ်သွားပါရင်မင်းနဲ့မူးလင်းနာနဲ့အိမ်မင်းရဲ့အကြောင်းကိုလင်းသားလုပ်သူကိုပြောပြလိုက်တော့သူကလည်းမယုံရဲရဲဖြစ်နေပါလေနောက်ဆုံးမှာတော့ဖြစ်ချင်ရဖြစ်ဆန်းကြီးမဲဆိုသုံးဖြက်ပြီးတော့စေးလိယင်နှစ်တောင်းကျော်ကိုဖောက်တဲ့ဆိုင်တွေကိုကြောင်ညာသဘောမျိုးနဲ့အလကားပေးလိုက်ပါလေ ဟုတ်တယ်ဆိုင်ကြီးကအလကားပေးတယ်လို့ပြောတာကြောင့်အန်လဲအန်အောင်ဝန်လဲဝန်းတာသွားပြီးတော့အတဒင်းအမျက်ကြီးဖြစ်တာကြောင့်ဆေးလိည်တွေကိုသူများဆေးလေးရဲ့ဇင်းုံထည့်လျှော့ပြီးအလူမင်ဂလာပွဲတွေဈေးပွဲတွေမှာလျှော့ပြီးတော့ရောင်းပစ်လိုက်ပါလေ။ဒေါ်စေးများတို့ကတော့လက်ချံငွေသားနဲ့နေကဆေးဖက်တွေကိုမှားလဲရပါလေ။ဒီနေ့မှတော့အလုံးယုံရှိမှာနေကတနက်ဖက်ကနတ်စီစိုက်လာပါလေ။တနက်ဖက်တွေကိုသမိနှစ်သားတွေကကားဘော်ကားချပြီးအလုံးယုံတွေကို twin ကြပါလေ။တနက်ဖက်တွေကိုဖွှိမှောက်ပြီးတော့ အရွယ်ကောင်းကောင်းတပူပြီးတပူစစ်စေးနေတော့မှပဲသမီးကြီးမချိုပြရတဲ့တဏှဖက်ရွက်ဒီရဲ့ခြေကိုကြိလိုက်တော့လက်ကင်ပွားနဲ့ထုတ်ထားတဲ့ပြစ္စည်းတခုဟာဂျောစိမ်းမြလည်းပကံလုံးတော့ရှိတဲ့လက်ကင်ပွားနဲ့ထုတ်ထားတဲ့အထုပ်ကိုဖြीကြည့်လိုက်တဲ့အခါမှာတော့အမေရေအမေဟဲ့ဟဲ့အကြီးမဘာဖြစ်လို့တော့ဟဲ့အလန့်တကြားအမေဒီဒီမလာကြည့်ပါဦးအမေပါလေဟဲ့သမီးတီဘူးအမေဖေဆန်းဟာရွှေ ွှေတင်းကားရိွှေတင်းကားရိဖះယီကိုစိုးထိန်တော်ကိုစိုးထိန်ဘာလို့ဟာဆေးမရရဲ့ဒီမှာဆေးနေနေတာမင်းမင်းလာခဲ့ပါဦးယောက်จายမင်းမင်းဘာဖြစ်လို့တော့ဒီဒီမှာကြည်စမ်းပါဦးကိုစိုးထိန်ဟာထာထာွှေတင်းကားရိဘေးကနေပါလာတာလေဒီစစ်လေလိုက်မဲ့တနတ်ဖတ်ပိုးတခုဟာဟာဖတ်ပိုင်ရှင်ပြည်စီမားလာမတည်ဘူးနော်ဖြစ်နိုင်တာပဲတော်အဲ့ဒါဘလို့လုပ်လဲဘိုင်ရှင်ကိုဆုံးသမ်းပြီးပေးရမှာပေါ့ သူတို့လင်မယားကအလွန်ကိုရိုသးကြပါတယ်ရေတွဲကြည့်လိုက်တော့ရှင်ရင်များရေကစုစုပေါင်း100တရာတိတိပါရှင်သာအစ်စ်ကလည်းဝင်းအီလိုပါဒီနောက်မှာတော့ရှင်ရင်ကားတွေကိုသူ့ရဲ့အဝင်းနဲ့သူပြန်ထုတ်လိုက်ပြီးချက်ချင်းပဲနေကားပိုင်ရှင်ကိုတွားရောက်မေးမြန်းပါလေပိုင်ရှင်ကကိုစိုးထိန်ရောက်လာတာကြောင်းမေးပါလေကိုစိုးထိန်ဘာကိစ္စလဲဗျဖတ်တွေပို့လိုက်တာရရဲလားရပါလေဦးကျိုင်းလို့ရအခုလာရတာကပြောလေဗျာဘာပြောရချင်လို့လဲ ဟိုခမရိုးအဖိုးတံပစ္စည်းပျောက်နာများမရှိဘူးလားဗျအဖိုးတံပစ္စည်းဘယ်လို हा ဘိုးပြောတာလဲဗျဟိုရွှေတဲ့ပစ္စည်းအုပ်စုဝင်ပေါဗျဥပမာရွှေတင်းကားလိုအရာမျိုးပေါရွှေချင်းကားမပျောက်ပါဘူးဗျကျုပ်တို့ရွှေတင်းကားလည်းမကြိုက်ပါဘူးဟိုအိမ်သားတွေလည်းနည်းနည်းပါးပါးမေ့ကြည့်ပါအောင်ဗျဒါနဲ့တထေဥချိုင်းလေသူ့ရဲ့ဇနီးဒွန်နဲအိတ်ကိုခေါ်ပြီးတော့အိမ်ကရွှေတဲ့လက်ဝတ်လက်စားတွေပျောက်မပျောက်မေးပါတယ်ဒွန်နဲအိတ်ကလည်းမပျောက်ပါဘူးလို့ဆိုပါတယ်ဒါပေမဲ့ ปูบิรอดตีจาซีโบติตดาริโกภุ่ยมีซิซิไลดออาลองกะอติจาชีบายกูซูไถอะคูบาพิดโหลเลยเปียดีโหลเปียตะนะแพบูเรมาชวยดิงกาทุเตทุปาลาเรเปียฮาอั้นอ้นเสียบาล่ะกูซูไถหยาโหดเดเปียเอราอูจ้ายหลูเยปิสิมั่นหิงจนเราเปลี่ยนเบ้จินโหลลาเกยดาดาริกะจกดุอุษาบ่ห่อบ่าวบูเปียดาမျိုးเลตะคามะมะจ้าบูกูซูไถหยาดาขะมย่าเยกู้ดุเนขะมย่าไถหลูย่าดาอะกုံน้อมเมอยู่ด๊าเปีย အင်းကြီးကစပြီးတော့ကဆိုးတဲ့ဒေါစိမ်းများတို့ကအကြီးအကျယ်ချမ်းသာသွားခဲ့ပါတယ်။တားလူကြောင်လေးပြောတာမှန်နေပြီလို့လည်းဆိုကြပါပါတယ်။ကျန်တဲ့တားသမီးတွေကလည်းအံ့ဩဝမ်းသာလို့မဆုံးဖြစ်သွားပါတယ်။လူကြောင်လေးကသူတို့မိသားစုကိုမှီပြီးဆိုပြီးတော့လူကြောင်လေးတို့တော့မောင်လေးသားလေးနဲ့ဖြစ်ကုန်ပါလေ။စိလေးကောင်လုပ်ငန်းကိုလည်းတိုးချဲ့ပြစ်လိုက်ပါတယ်။အိမ်ကိုမြင့်ဆောင်လိုက်ပြီးရှင်မြူပေးပါလို့တားလူကြောင်လေးကအမြတ်ပေးတာကြောင့်ရှင်မြူရဟန်းငယ်ဝဲကိုအကျင်းချုပ်ပြုတ်လို့ပေးလိုက်ပါတယ်။ဆက်ဆူတဲ့သူတွေက ဘလို့လုတ်ပြီးနေချင်းညချင်းကြီးပွားချမ်းသာလာတယ်လို့မိကြမြန်းကြပါလေဆီလီခုံချောင်းလိုပဲဖြည့်လိုက်ရပါလေတချို့တွေကတော့မယုံကြပဲ ddot တွေကတော့လူချောင်းလေးချောင်းရှားတာနေမှာဆိုပြီးတီတူဆိုကြပြန်ပါလေဒါတောင်ထူးဆန်းတဲ့လူချောင်းလေးကယဟန်ကန်ရှင်ပြုံတော့ကဘာလို့ဆိုင်းဝဲမတွင်းတာလဲလို့အိမ်မထင်းမှမိပါလေတာရဲ့တက်ရှိလူလုံးလူကောင်မပြနိုင်မဲတာရဲ့ရှင်ပြုံဝဲကိုစိုင်းနေအငိမ့်တွေထဲ့ပြီးအချွီးကြီးအမွှေးကြီးနဲ့လှုပ်လိုက်ရင်လူတွေကတာရဲ့အကြောင်းကိုတီတော့မင်း မတမသူနဲ့တွေ့လူယူခိုးဝက်ဖြတ်လို့ဖြစည်းလုံးကြရင်ကိုဂျူးမနေဘူးလားတာရဲ့ကောင်းပါပြီအမေရ။တာနာလဲသဘောပေါက်ပါဗါရဲ။အမေဒီထက်ပိုပြီးတော့မချမ်းသာခြင်းဘူးလား။အခုလဲပြည့်စုံနေပါပြီတာရဲ့။အမေဒီထက်ပိုပြီးမချမ်းသာခြင်းမပါဘူး။အမေကိုကျွန်တော်ရှော်ဖြေးကျွေးနိုင်တယ်နှုံးလေးရှော်ဖြေးကျွေးရတာပါအမေရ။ကျွန်တော်ဒီထက်ချမ်းသာအောင်လုပ်ပေးမယ်။အမေဒီတစ်ခါရရင်လေကျွန်တော်ကိုယ်သာတရွာလုံကဆင်းရဲနွမ်းပါတဲ့ကလေးတွေအားလုံးကိုရှင်းမြူပေးပါတော့မေ။ဟေးတာရဲ့ ဒါဆိ on ုအမကြီးကုမပါပေါ့ကွယ်ကုမစိအမကြီးရဲ့တားလှုပ်ပြီးပါမယ်ပြီးရင်အမေတို့အိမ်ကောင်းကောင်းဆောက်လိုက်ဟုတ်ပါမလားတားရဲ့မယုံရင်စောင့်ကြည့်နေပါအမကြီးဒီနေ့မှတော့ကိုစိုးထိန်ကအလုံယုံဝင်းညင်ကိုဝက်ကတ်ချန်စီယိုကာဖို့အတွက်ရေစိကနေခြေတောင်းဝါကြီးအလုံး၅၀ကိုလှေနဲ့တိုက်ယူလာခဲ့ပါတယ်အိမ်ရောက်တာနဲ့အလုံသမားတွေကိုမခိုင်းမဲကိုတိုင်မဲဝလုံးတွေကိုဒါနဲ့နှစ်ချောင်းခွဲပြီးပေးလိုက်ပါတယ်ဆယ်လုံးမြောက်ဝလုံးကိုနှစ်ချောင်းခွဲပြီးတော့ခွဲလိုက်တဲ့အခါမှာတော့ မလုံးစစ်တည်းရဲ့ဈာကနေပြောင်လဲ့လဲ့ပြည်စီတခုကခုံထွက်လာခဲ့ပါလေ။ကောက်ကြည့်လိုက်တော့အယောင်တောက်ပဝင်းလက်နေတဲ့ပယင်းကြောက်တစ်လုံးပါ။ဒါနဲ့ဇနီးတဲ့ကိုပြလိုက်တော့အယန်းကိုအံဩသွားပါလေ။တာသမီးတွေကလည်းဝါရဲကကြောက်တလုံးရတယ်ဆိုတာကြောင့်အားလုံးကဝိုင်းလာပါရင်။ဘာကြောက်လဲအဖေ။အေးမသိဘူးကွ။ပယင်းလားမသိဘူးနော်။အေးဖြစ်နေနေကွ။ညလဲဖြစ်နေတာပဲ။ညမဲရောက်တော့မီးရောက်မှာချက်ပြီးကြိလိုက်တော့ဆူးရှပြုတ်ပြတ်တဲ့အလင်းရွင့်လေးကတဖြက်ဖြက်နေပါ။ ဆိုင်နဲ့တူတဲ့ကုဆိုးထိန်ကဲစိန်လားမြလားသိရအောင်ဟိုပတိန်းဆရာဦးကြောက်ခဲကိုတွားပြကြည့်မကောက်ဘူးလားပြကြည့်ပြပေါတော့တတုတ်တတလေးလုံတော့အေးပါဟာငါနားလဲပါလေမနဲ့လင်းတော့ဦးဆိုးထိန်လေကြောက်ကိုယူသွားပြီးတော့ပတိန်းဆရာကြီးဦးကြောက်ခဲကိုပြလိုက်ပါလေဆရာကြီးကျွန်တော်ဒီကြောက်လေးဆေးဆေးပြပါအောင်ပတိန်းဆရာကြီးလေလက်တန်းဖြားလို့ရှိတဲ့ကြောက်ကိုမှန်မလို့နဲ့အကြီးကဲကြည့်ရှုဆစ်ဆေးလိုက်ပါလေကြောက်ကိုတန်ချောင်းချုံနေနဲ့လေချစ်ကြည့်လိုက်ပါလေ ပြီးတော့လေသမားတော့တဲ့လူရိုင်းကောင်ဓာသွေကြောက်ပေါ်မှာပုတ်တိုက်ကြည့်လိုက်ပါလေဓာသွေကြောက်က chainId ပါ යි မောင်စိုးထိန်ခမားဆရာကြီးဒီကြောက်ဘယ်ခါရတာလဲကွဘာဖြစ်လို့လဲဆရာကြီးငါမေးရတာဖြည့်စမ်းပါခြံစည်းရိုးကဘို့ချက်တောင်းဝါးတွေဝဲလာတာဆရာကြီးရဲ့ဝါးကိုခွေးင်းကနေဝါးတွေကထွက်လာတာဟီးစမ်းလားကြီးလားကွဘာဖြစ်လို့လဲဆရာကြီးအဖိုးမတန်လို့လားစိုးထိန်ဒါဘာကြောက်အောင်မေးလို့လဲ ဘာကြောက်လဲဗျဒါစိတ်ဗျစိတ်စိတ်အည်သေးကောင်းလုံနဲ့စိတ်ဟိုးရဲ့လားဆရာကြီးရဲ့မယုံရင်ဒီမှာကြည့်ပရင်းဆရာကြီးလေစိတ်လို့ပြောရင်းနဲ့အနည်းမှရှိတဲ့မွေးလောင်အင်ဖြစ်တုံးလက်ရှိတဲ့တမတ်チュရဲ့ဖန်သားကြီးပေါ့ကိုကြစ်ခင်းအတတ်မြီအောင်ဆွဲချေချလိုက်ပါတယ်ပြီးတော့အဲ့ဒီမန်ထူကြီးကိုလက်နဲ့တောက်ချလိုက်တော့မန်ထူကြီးကစိတ်ချောင်းအတိုင်းပဲတိကနေပြက်ချသွားပါတယ်အဲ့ဒီစိတ်ကြီးကိုတော့ပရင်းဆရာကြီးရဲ့အဆက်တွင်နဲ့ပဲစိတ်ကုန်တဲ့တယောက်ကိုနှစ်ဖက်ညိနှိုင်းပြီးတော့ ရှာပြည့်စင်းနဲ့ရောင်းလိုက်တော့အဲ့ဒီခေတ်ကာလပေါစေ3900ကျော်ရခဲ့ပါလေ။ကြော်စင်းများတို့တအိမ်သားလုံးလဲအံအောဝန်းသာလို့မစုံ။တော်စင်းများကတော့ဓာတုသားလူကြောင်လေးကပေးရလို့တဖွားဖွားပြောရင်းနဲ့ဂရီဘာယွန်းတစ်တာလေးကိုဖွင့်ပြီးလူကြောင်ကြီးရဲ့မျက်နှာကိုနှမ်းလို့မဝပါဘူး။ကျေးစုတလိုက်တာသားရေအမိဝန်းသာလိုက်တာသားရေဒီနောက်မှာတော့တားလူကြောင်လေးမှားတဲ့အတိုင်းပဲတရွာလုံးမှရှိတဲ့ရှင်မပြူရတဲ့ခလေးတုန်ငယ်စင်းကိုရွာလူကြီးရဲ့အကူကြီးနဲ့စရင်ပြုစုလိုက်ပါလေ။ စစ်စုပေါင်းရှင်လောပါ900ဆင်းရင်ရခဲ့ပါလေအလုံးကိုတော့လူကြောက်လေးမောင်ချင်မြရဲ့ကောင်းမှုဖြစ်ရည်စူပြီးရှင်မြုပ်ပြီးတော့ကိုရင်ဝင်ပြေးလိုက်ပါလေညာဘက်ရောက်တော့ရန်ကုန်မြို့ကနာမည်ကျော်စိန်စေတန်းဆိုင်းဖွဲကိုနှစ်ရက်တွင်လိုက်ပါလေဦးစိုးထိန်ကျော်စင်းမြတို့ရဲ့အလှလို့နာမည်ကြီးခန်းသားလာတဲ့အလှကတော့ဟိုဘက်ခေတုံးကပြဲပြဲမရှိကြော်တော်ထင်ရှားခဲ့ပါလေမကြာခင်မှာတော့အုတ်ပက်ကတိုက်ခန့်အင်ကြီးတလုံးကိုဆောက်လိုက်ပါလေအင်ငယ်မောင်များစွာလဲပွားခဲ့ပါလေဓမင်းစာကန်တည်တဲ့ရေချိုးကန်အင်သာတုံးလုံး ဧကံဖျာကံစာကြည့်ကံ ਨੇ တကယ်ကိုထေဝါလာတဲ့နှစ်ထပ်အိမ်ကြီးပါ။ချမ်းသာလွန်းတာကြောင့်လူနိုင်တန်းတိုင်ပေးနိုင်ကန်နိုင်တဲ့ဂုံတရင်းကအရရရွှင်ရင်မှာကြော်စိုးသွားပါလေ။ကောင်းချင်းတဲ့အတူတော့ဆိုရင်ကြောက်လန့်ခြင်းကလည်းဝင်းရံပြီးလိုက်ပါလာခဲ့ပါလေ။ဘကုန်းနဲ့တူအိမ်မှာနာမည်ကြီးလာတဲ့ဓမြကြီးမိုးလွန်းကျော်လို့ခေါ်တဲ့စတင်ကံငမိုးဖွဲကဒေါ်စိန်မျိုးတို့ရဲ့အကြောင်းကိုလိလလာနေတယ်လို့ကြားတာကြောင့်ရေနှလုံးတုံ့ငယ်ရပါလေ။ဒါနဲ့တပဲ့လက်သာဆွေမျိုးတွေနဲ့ညီညီညာညာသတိဝရကြီးစွာနဲ့နေထိုင်ခဲ့ရပါလေ။ သားသမီးတွေကိုလည်းဟိုရွာဒီရွာမသွားခိုင်းရပါဘူးမတော်ဓမြဖွဲကပြန်မေးဆွေးပြီးပြည်စည်းတောင်းရင်ရင်းโจရမှာပါတက်ပြေးလိုက်ရင်တော့ပိုပြီးတော့ဒုက္ခရောက်ရမှာပါမလို့သူတချို့ကလည်းရောလူကြီးတွေကိုกระดงกระไดစကားချွန်ချာတွန်းကြပါလေကုစိုးထင်းတို့ကလူမတမာတွေနဲ့ပေါင်းပြီးဘိန်းကုံကုသလိုလိုတရားမဝင်တဲ့ပြည်စည်းပဲចောင်းတယ်လိုလိုပြောကြပါလေဒါပေမဲ့အဲ့ရလူကြီးကြီးကအလူတန်းရရတဲ့ကုစိုးထင်းတို့ကိုသူတပားမလို့သူချက်တွန်းတယ်လိုမတင်ရက်ခဲ့ပါဘူး ဒါပေမဲ့မျက်စိအောင်ပါပဲနေချင်းညချင်းကြီးပွားချမ်းသာလာတာကိုတော့အံ့ဩလို့မဆုံးနိုင်ပါဘူး။ဒါနဲ့ကိုစိုးထိန်လေလူမြင်လက်ခံနိုင်အောင်ဆိုပြီးတော့စက်လိတ်ခုံนี่ကိုအပြက်ဝဲလိုက်ပြီးစက်လိတ်ခုံလုံငန်းကိုတိုးချဲ့လိုက်ပါလေ။ဒီလိုလုံငန်းတိုးချဲ့နေတဲ့အချိန်မှာပဲအမေတိမ်ရဲเจ้าရင်ဇ िय က်ကေတုံမျိုးလှူပေးပါ။လူလေးအမေကြောက်လာပြီသားရဲ့။ဘာလို့ကြောက်ရတာလဲအမေရ။လူတို့ကအမေတို့ချမ်းသာတာကိုမရှုစိတ်လို့ ဟုတ်ကဟုတ်ကတရေလိုက်လွင်နေတယ်ဒါ ये တော जा မင်းသာစူပေါောက်ရောက်ပြီးအဖမ်းခံရမှာကိုအမေတို့ကြောက်တယ်ဒါ ये မကြောက်ပါနဲ့အမေရာစွံချစ်ပါလေဒါ ये မမှန်ဖြစ်နော उ, ်ဗာလေးအမေဒါဒီရဏရီကိုသူတစ်ပါးစီကခိုးဝယ်လာပြီးအမေတို့ကိုပေးကဲနေတာလားဟာဉာဏ်ကြီးစီယာအမေရာဒါကျွန်တော်ပိုင်တဲ့အုတ်စားတွေပြကာအဲ့တာတွေဘယ်မှာထားလို့လဲဟိုဒါတွေကအမေသိစရာမလိုပါဘူး သူကြာရှိတာပဲလူဒါမှဒါကလည်းနောင်ဘွားမှာလူသားဆစ်စစ်နေအမေစီကိုပြန်ရောက်ပြီးတော့အမေတို့အကိုတို့နဲ့အတူတူหนีလို့ရမှာအမေရဲရဲတာလူကိုင်ရင်ထက်ဖြစ်ပြီမြဲတိလာမလူလို့ရှင့်ရင်အလိုလိုကုံသွားလိမ့်မယ်ဘာမှမကြောက်နေမစိုးနေနေအမေအိမ်မက်တစ်ခါမှတားရဲဒေါ်စေးမြဝင်လဲတာရရင်လဲတုံရပါတယ်မလူရင်အလိုလိုကုံသွားလိမ့်မယ်လို့ဆိုလိုက်ပါတယ်ဒီလိုနဲ့နောက်ထပ်နှစ်လလောက်ကြာတဲ့အခါမှာတော့တိမ်ဟောင်းတစ်ခုကိုခန်းခန့်ထဲထဲပြုတ်ပြင်လိုက်ပြီး နှစ်ထပ်ပုံးကြီးချောင်းတစ်ခုဆောက်လို့လှူတန်းလိုက်ပါလေပြီးတော့ရောင်မသူများတွေနောက်ခုဖို့လေးမြင့်တဲ့အုတ်ခံစည်းရက်ကြီးကိုလည်းဆောက်လို့လှူတန်းလိုက်ပြန်ပါလေလှူပြီးတော့ဘာမှမကြခင်ပါပဲတော်စိများတို့ကပြစ်စီထက်ရပြင်ပါလေအိမ်ရှိကရေရင်းဟောင်းကြီးကိုနွေရာသီမှာရေခမ်းတာကြောင့်ရေရင်းကိုဆက်လိုက်ပါလေနောက်နေ့မိုးလင်းတော့ကိုစိုးထိန်ကရေမြန်လိုက်ဖို့တဲ့ရေရင်းဆောင်ပုံကိုယ်ကိုကတော်ဝဲထုတ်ပြီးမြေတားရက်ခံလိုက်ပါလေပြီးတော့တူကိုယ်တိုင်တွင်းထဲကိုဆင်းပြီး ရည်စိန်ပေါ့နေရာတွေကိုရှာပြီးတော့စုစမ်းလိုက်တော့အရင်မှသူရဲ့ချီဘွားကပစ္စည်းတစ်ခုကိုတန်းနေမိသွားပါတယ်။ဘာလဲဆိုပြီးကြောက်ကြည့်လိုက်တော့မြေကြီးတွေ ਨੇ လုံးနေတဲ့အရာတစ်ခုပါ။ဒါနဲ့ကပိုက်ဆောင်နေကိုထိပ်ပြီးအပေါ်ကိုပြန်တက်လာလိုက်ပါယ။မကြခင်မှာတော့ရည်ကျော်လိုက်နိုင်ွယ်ရှိချောင်းပြောပြီးတပည့်တွေကိုစက်တူးဖို့ပြောလိုက်ပြီးတော့ဆိုးဆိုးကမြေလူးနေတဲ့ပစ္စည်းလေးကိုစင်ဦးကြီးရဲ့ရှေ့မှာရင်းနေစေပြီးထူးကြည့်လိုက်တော့ပစ္စည်းကခွက်ခနဲမြည်တမ်းဆုံးမှာတော့ဟာဖရဲကြီး သူမြင်လိုက်ရတဲ့ပစ္စည်းတွေကိုကြည့်ပြီးအံ့ဩကြီးစွာဖြစ်သွားပါတယ်။ဦးစိုးထိန်ရဲ့ပစ္စည်းတွေကတော့ကြောက်မြတ်ရောင်စုံနဲ့ရွှေလက်စွပ်အရွယ်အစားမျိုးမျိုးပါ။ဘာရောတပီးရဲ့ဟုတ်မဟုတ်ကြသည်ရလားအဖေရ။တမီးကြီးတွေကသုံးငိတ်သုံးကအဖိုးတန်ပစ္စည်းတွေထူးဆန်းစွာရရှိနေတာကြောင့်တန်ရရာဖြစ်လာပါတယ်။ဒါကိုစူးလို့လာတဲ့တမီးတို့ကရှင်နာပစ္စည်းတွေကရဖို့သိတ်ထူးဆန်းနေတယ်အဖေ။အော်တမီးကလည်းအဖေတို့ကခိုးလို့ပဲလို့ယူတာမဟုတ်မှန်း သမီးတို့လည်းအတိတာပဲကွပထမအချင်းတုန်းကဖက်ရွက်ဘူးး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  ဘလို့သူပြောတာကိုဂယူဆိုင်မနေပါနဲ့ဧ။ဒါငါသားလူ cháu ကလေးအိမ်မဲပေးပြီးလာပေးနေတာဣ။အမေဘာတော့ဟဲ့အကြီးမရဲ့အမေသားလူ cháu လေးလာလာပေးနေရဆိုလဲအဲ့ဒီပစ္စည်းတွေကသူ့ရဲ့ထူးဆန်းတဲ့အဆန်းတဲ့တတိသေးကြယ်တွေစီကခိုးဝယ်ပြီးဒီလာပေးတာရောမဖြစ်နိုင်ဘူးလား။အလို့တော်ငါသားလီယာငါ့ကိုပြောပြီးပြီ။ဒါခိုးဝယ်ပေးတာမဟုတ်ဘူး။ तू ပိုင်တဲ့ပစ္စည်းတဲ့ဟဲ့။ဖြစ်နိုင်မလားအမေရဲ့ဒီမှာကောင်းမရီ သူရဲ့ရှိဘဝကကုသိုလ်ပါရမီနဲ့သူရလူငါတို့ကဒီဘဝလောက်ကန်ကျွေးမွေးနေတာညီတို့အားလုံးလူလိုသူလိုနေရတာညီတို့အစွမ်းစားကြောက်လားငါသားလူကြောက်လေးရဲ့အိမ်မက်နှမိတ်အချိုးပေးကြောက်လားပြောပြောကြလေအားလုံးကရင်ကုန်နှုတ်ပိတ်ဖြစ်သွားပါလေဆက်လင်းကုံလုပ်ငန်းခွဲတီတခြားပွဲရုံလုပ်ငန်းတွေကလည်းဝင်ဝင်မရဘူးမဟုတ်ပါဘူးရခဲ့ပါလေဒါပေမဲ့ဒီဝင်ဝင်နဲ့အကြီးအကျယ်မလူတန်းနိုင်တာကိုတော့သူတို့ကသိစားမိပါလေပြီးတော့ဒီပြစီဥ္စအတွေက သူတို့ရဲ့အဖေမတမာတဲ့လုပ်ငန်းကနေရရှိခဲ့တဲ့ပစ္စည်းမဟုတ်မှန်းလည်းသူတို့သိပါလေ။ဒါပေမဲ့ပတ်ဝန်းကျင်ကမယုံခဲ့ပါဘူး။သူတို့ရဲ့မောင်လူချောက်လေးကသူ့ရဲ့ဖုန်းကနေတခြားအိမ်ကပစ္စည်းတွေခိုးလာပြီးပုံစံမျိုးမျိုးနဲ့ပေးနေတာကိုတနေ့မဟုတ်တနေ့လူများသိသွားခဲ့ရင်တော့ဂုံကြီးထွေကြီးလုပ်ငန်းရှင်တထိပ်ကြီးဖျားတက္ကအောင်းမှကြီးဖြစ်နေကြတဲ့သူတို့မိသားစုဘဝကအရှက်တကွဲအကျိုးနဲ့ဖြစ်ပြီးဒီရက်မှာမျက်နှာမပြရဲအောင်ဖြစ်ရမှာပါ။ညီမတွေကဒီလိုစဉ်းစားလိုက်ပြီးလူချောက်လေးရဲ့ပုံမှာသူတို့ကတန်ရာဝင်လာပါလေ။ ဒီလိုနဲ့တူအဆက်တကွဲအကျိုးနယ်ဖြစ်မှာကိုလေတနေ့တခြားစိုးရိမ်လာပါတယ်။ဒီနေ့မှတော့ညီမ2ယောက်လေလျှို့ဝှက်စွာခေါင်းချင်းဆိုင်တိုင်ပင်လိုက်ပြီးတော့အစီအစဉ်တစ်ခုချလိုက်ပါတယ်။ဒီစီစဉ်ကိုတော့ဦးဆောင်တဲ့အကြီးမားကမတ်ချိုလိုက်ပါသဘောတူတဲ့သူတွေကညီမတွေဖြစ်ကြတဲ့မတ်ပူမတ်ဆုံနဲ့မတ်ညိုတို့ပါ။တော်စင်းမြမျိုးကပြန်ရောက်လာပြီးမျိုးဝါမဆေးလိခုံလုပ်ငန်းဆေးလိကိုစလေတဲ့ဖြန့်ချီရေးအတွက်တွားယောက်စီစဉ်ဆောင်ရွက်ခဲ့တာတုံ့ပြန်ကြသွားပါရင်မျိုးကပြန်လာတော့ သားသမီးတွေအားလုံးအတွက်အဝယ်စားအတစ်ဆန်းနေစားကောင်တောက်ဖွဲ့ပြီးအားရပါးရဝေလာခဲလိုက်ပါれ။တားလူကြောင်လေးတို့အတွက်လည်းပိုးသားရောင်စုံကောင်းစားအင်းကြီးလေးစေစုံချုပ်လာခဲလိုက်ပါれ။အိမ်ကိုပြန်ရောက်လာတော့သားသမီးတွေကပျော်ရွှင်ခုန်ပေါက်နေပြီးသူ့ရဲ့ပစ္စည်းကပူလာ၊ငါ့ရဲ့ပစ္စည်းကပူလာနဲ့ကြွက်ကြွက်ညံလို့ပါ။ဒေါ်စိမ့်မြလည်းအိမ်မော်တဲ့ကိုအမြန်ပြေးတက်လာခဲလိုက်ပါれ။အခန်းတကားကိုဝင်ပြီးကြိလိုက်တော့တားရဲ့ကြည်ပါတစ်တားလေးကပွင့်နေပါれ။ဒေါ်စိမ့်မြလည်း ကြဒီပါးစားတွေကိုဖယ်ရှားပြီးတော့လှန်လို့ပြီးရှာလိုက်ပါတယ်။မောင်ချင်မြဲကိုတော့မတွေ့တော့ပါဘူး။အောက်မြောင်ခုံစင်မီကြာနေလားဆိုပြီးလိုက်ရှာတော့လည်းမတွေ့ပါဘူး။ဖြစ်တဲ့အခါကလည်းပြွင့်နေပါလေ။နောက်ဆုံးမှတော့စိုးရင်ဘူမန်တဲ့စိတ်နဲ့တာသည်တွေကိုအော်ခေါ်ရပါတယ်။မိချိုမိပေါမိဆိုမိညိုရှီမီနာဘီအမေဘာလို့မလုပ်လဲ။မိချိုငါ့ตาနင်တို့မောင်လေးရောသမားလေးဘာတူလဲမိ။ဟဲ့ဘာတူရှိရမှာလဲ။ လူချောက်မုံချစ်မြဲလီအရင်တတားထဲမှာပဲမဟုတ်ဘူးလားအမေရဲ့မရှိတော့ဘူးဟင်တိတ်တိတ်ချာချာရှာကြည့်ပါဦးအမေသမီးတို့နေတိုင်းသူ့ကိုအမေပါခဲ့တယ်လို့လွားလို့နဲ့ဆန့်ဖြူသမီးအနီးမှာခြပင်းနေတာအုပ်စားဒုက္ခပါပဲအေးငါတကဲလုံးရှာပြီးပြီငါသားလီမရှိဘူးဖေဖေဘာဝိုင်းရှာပြီးကြပါဦးအေးဟိုမိပိုလိုမိဆူလိုမြားနေရွှေ့ထားသေးလားရဒေါ်စိမ့်မ ्या ကတော့ตาရဲ့ဇုံးနဲ့ပြာရခတ်နေပါပြီစိတ်ကလည်းလှုပ်ရှားနေပြီ မဘုံမဆူတို့ကလည်းရှွေမထားပါဘူးလို့ပြောနေပါလေ။ဒါနဲ့မိသားစုတွေကတခန်းဝင်တခန်းထွက်လိုက်ရှာကြပေမယ့်လူကြောက်လေးမောင်းချင်းမြဲကိုယ်တော့အဆာနာတော့မတွေ့ရပါဘူး။ဒေါ်စိမ့်မြလည်းဝေလာတဲ့အင်ကြီးပေါင်းမိလေးလေးကိုပွိပိုက်ပြီးတော့ခြုံဝဲချငိုပြစ်လိုက်ပါလေ။ဗဇက်ကလည်းတာသည်ကြီးတွေကိုမြည်ကြုံတောက်တီးပြီးတော့ဆဲရည်ပြစ်လိုက်ပါလေ။အခုတော့သူမတို့ရဲ့မိသားစုမှာအိမ်မက်နှမိတ်တွေထူးဆန်းတဲ့လာပြောင်းပြီးကြီးပွားချမ်းသာပြီးတော့အလှတန်းပိကန်းဆုံခြင်းနိုင်အောင်ကုညီခဲ့တဲ့ ရှင်นี่လွယ်ပြီးမှုခဲ့ရတဲ့လူထုဆန်လေးကသူတို့နာမှာမရှိတော့ပါဘူး။ကိုစိုးထိန်ကတော့ဒီမှာမနေခြင်းလို့သူတခြားကိုပြောင်းသွားတာမှမတည်ပဲဆိုပြီးပြောပါတယ်။တာသမီးတွေကတော့ကြောင်မဲဖြဖြជីကန်းဖြဖြကချီသွားတယ်လို့ဝေဖန်ကြပါတယ်။ဒေါ်စေးမြကတော့သူ့သားလေးကိုအညံ့မြင့်ရှိတဲ့လူတရယောက်ကဝင်မီခိုးသွားတယ်ဆိုပြီးကြောက်ချက်ချပြီးတဏီလုံးတညလုံးဘာမှမစားပဲငိုဝဲငိုနေခဲ့ပါတယ်။ဒီနောက်မှာတော့အေးရောင်ဝင်းကနေဖျားရှင်ကိုပြီးတော့ តាလေးမောင်ချင်းမြဲကိုအမ hey, ျှတမ်းပြေးဝေးလ hey? hey? ိုက်ပါလေအမေအမေအမေဟဲ့ဘယ်သူရောအမေတာမောင်ချင်းမြဲပါတာတာတာမေမေပါပါလေတာပါပါလေအမေအမေတာကိုအမြင်လာခဲ့ပါဟင်တာတာဘာဖြစ်လို့လဲဟင်ဒေါ်စိမ့်မြလည်းအ danger ရာရက်ကိုလိုက်ရှာကြည့်လိုက်ပြီမေတာကိုတော့မတွေ့ပါဘူးတာလေးရဲ့အတန်ကိုတော့ရှားနေရပါလေ သားအင်ချန်ရဲ့နောက်ဘက်ကဝေယုံမင်းအောင်မြေကြီးထဲမှာရောက်နေတယ်။သားကိုအမြိုင်းလာခဲ့ပါအမေ။သားအသက်ရှူကျက်နေပြီးမိမိများလာခဲ့ပါ။သားသားဘာလို့လုပ်ပြီးအင်နောက်ဘက်ဝေယုံမင်းအောင်မြေကြီးထဲကိုရောက်နေရတာလဲဟင်။ဟင်လို့။သားနောက်မှာရှင်းပြမဲ့အမေ။သားအသက်ရှူကျက်နေပြီးအမေမြ мян များလာဖို့ပြောပြီးတော့ခဲ့ပါ။သားသားလူလေးမောင်ချင်မြေသားရေလူလေးဒေါ်စိမ့်မြလည်းဝင်းနေတံကြီးနဲ့အော်ခေါ်လိုက်ပါတယ်။ခေါ်လိုက်တာမှအဆမပြတ်ကိုအော်လိုက်တာပါ။ခေါ်တံကြိမ်လွမ်းတာကြောင့် အတူအိမ်နေတဲ့လင်သာကိုစိုးထိန်နဲ့မျက်မီနိုးတော့ပါတယ်။နိုးလာတာနဲ့ခေါင်အောင်ကတန်းအော်ဟစ်နေတဲ့ဇနီးလို့သူကိုလှုံနှိုးလိုက်ပါတယ်။ဒေါ်စိမ့်မြလည်းအိမ်မက်ကနေနိုးလာပါတယ်။ဒီနောက်မှတော့သူ့သားပြောတဲ့စကားတွေကိုရှင်းပြမှတ်တဲ့ကြားနေရပါတယ်။ဒါနဲ့ချက်ချင်းမီးရင်ကိုဖွင့်ပြီးကိုစိုးထိန်ကိုပြော့ပြလိုက်ပါတယ်။ကိုစိုးထိန်ဘာလို့စိမ့်မြရလာငဲပြอยู่ဟာညာကြီးအချိန်မတော်ကွာဘာလို့မလို့တော့ချက်အနောက်ကဝေယုံမေးအောက်တော့မယ်ကျောက်သားကိုတော့ခင်မေ ဟာဆင်းမြရေမင်းအိမ်မက်မတ္တာနေပါပါဟုတ်တယ်အိမ်မက်ပဲဒီအိမ်မက်တော့ပဲကျမជីပွားချမ်းတာပြီအခုဒီအိမ်မက်တော့ជីကွဲဝတ်နေစရာကိုကြုံရတော့မေးရှင်လိုက်မလားမလိုက်ဘူးလားပြောတောင်လုံးမရမှန်သဘောပေါက်တဲ့အဆုံးမှာတော့လက်နဲ့ဓာမီကိုကိုင်းမြကြီးတင်္ဂန်းပြားကိုယူလာပြီးတော့ခြံကြီးရဲ့အနောက်ဘက်ဝေယံပင်တွေရှိရာကိုလာခဲ့လိုက်ပါလေဘယ်ဝေယံအောင်တယ်လဲမိမအဲ့ဒါတော့ကြုံမသိဘူးတော့ရှာကြည့်ပါရှင့်ဟာဒုက္ခမှာဒုက္ခပဲကွာ နှစ်ယောက်သားလေလက်နေဓမီတဝင်းဝင်းနဲ့ဝေယုံပင်ရဲ့အောက်ကိုမိထိုးပြီးတော့ရှာလိုက်ပါတယ်အချိန်တော်တန်ကြာသွားပါလေအဲ့ဒီတော့မှပဲဝါချင်းကျိတ်ပြီးညိတလို့လို့တွားချင်းကျိတ်တဲ့အတန်လိုလိုကြားလာကြတော့လက်နေဓမီ ਨੇ ထိုးကြည့်လိုက်တော့မြေတူးရလို့အရာတစ်ခုကိုတွေ့သွားပါတယ်တေချာကယူဆိုင်ပြီးကြိလိုက်တော့ဖုတ်ခြင်းငယ်ပေါ်မှာပျက်ဆဲအနီကောင်အမဲကောင်တွေကကျင်းကိုဖောက်ပြီးဝင်းထွက်နေတာမြင်လိုက်ပါတယ်ကိုစိုးထိန်လေမြေသားအနီသာပြတ်နေတဲ့ဒပေလောက်ရှိတဲ့မြေမမှမပုတ်ပုတ်လေးကိုငံမြားနဲ့အသာရွရွလေးဖော်လိုက်ပါတယ် ပြပြလောက်ထိသွားမယ်အေးပါဟဘရွယ်ဆိတ်အနီကောင်အမဲကောင်တွေကမနေအကိုက်ခံနေရတာကြောင့်ခြေဖဝါးတွေကလည်းရားလာပြီးတော့ဒီဘေးလောက်တူးလိုက်တဲ့အခါမှာတော့ပစ္စည်းတခုပေါ်လာခဲ့ပါတယ်အမလီအဖြစ်ဆိုးလာပါလားတာရဲ့အမလီတာရဲ့လူလေးအဖြစ်ဆိုးလာပြီလားလူလေးရဲ့ဒေါ်ဆိတ်မောင်နဲ့ကိုစိုးထိန်တို့လည်းမြေကြီးချင်းနှင်းမှာတွေ့လိုက်ရတဲ့သူတို့သားလူ cháu လေးမောင်ချင်မြဲရဲ့ရုပ်ချောက်ခနာကိုလေးပါအခုတော့မောင်ချင်မြဲလေးရဲ့ခနာကိုက မြကြီးရဲ့အဆူတန်းနဲ့ပွောင့်နေပြီးပရွေစိအနီအမဲကောင်းတွေကိုက်စားထားတာကြောင့်ရုတ်ပြဲစင်းမြဲကြင်မွားနေပြီးတော့နာဟောင်သွားပါပြီ။ဒေါ်စင်းမြလည်းကြင်မနန်းစာပြုတ်နေတဲ့မောင်ချင်းမြဲကိုပွိပိုက်ပြီးတော့ကျင်းရဲ့နှီးမှာပဲတူးထောက်ချပြီးခြုံမွေးချငုံလိုက်ပါရင်အဲဒီကိစ္စကဘသူရဲ့ဆက်နဲ့ဘသူလက်ချက်ကြောင့်ဖြစ်ရတာလဲဆိုပြီးတာသမီတွေကိုစုံအောင်ချော့ပြီးတော့တစ်မျိုးချော့ပြီးတော့တစ်မျိုးမေးမြန်းခဲ့ပါလေ။အားလုံးကမတိဘူးလို့ပဲဘူးခံခဲ့ပါလေ။ကုဆိုးထိန်ကလည်းမတိပါဘူး။ အရေးရွေတုံးကကဆိုးထိန်ကဆေးရွက်ကြိတ်စာနဲ့နေကိုခီးသွေးနေရတာပါနောက်ဆုံးမှတော့တာလူချောင်းလေးကိုဂရီပါအိတ်နဲ့ဆုတ်လိုက်ပြီးတင်းញိုင်းမှပဲကောင်းစွာမြုပ်နှံပြီးတချိုခဲလိုက်ပါရင်ဒီနောက်မှတော့သူ့ကိုခြေဆိုးလိုက်ပြီးတန်ခါ၂၅ပါးကိုလှုပ်ဝဲပစ္စည်းတွေနဲ့ရေဆက်ချအမျှဝေပစ်လိုက်ပါတယ်ညာအိတ်တဲ့အချိန်မှာတော့တာလူချောင်းလေးကတော်စိမ်းမြောင်းကိုအိမ်မက်လာပေးပါတယ်လူလုံးတရံကိုတော့မမြင်ရပဲမွှေးကြိုင်တဲ့မြန်နဲ့ရှင်နဲ့အနေနဲ့တားလေးရဲ့တံကိုတော့ជីလင်းစွာကြားနေရပါတယ် အမေတာအမေတို့ပြီးခဲ့တဲ့ကောက်မှုဒါနာတွေကြောင့်ကောက်မှုနယ်ဘဝကိုရောက်နေပါပြီ။တာရေ။တာရေ။အမေဟိုခလိုပါတာရေ။အမေညံကလေးငါတာလေး။အမေရင်ခွေနဲ့ဝေးရကိုရောက်သွားရတာအမေအပြစ်ပါတာရေ။တာလူလေးပေါင်ချင်းကြီးငါတာဘာလို့ဒီလိုလုံးကျန်တာလဲ။ဓာရီမတိချင်းပါနေတော့အမေရေ။တာရေဘဝကံဝေကြီးကြောက်လူလောကကိုရောက်ခဲ့တော့လေ။ အသာရေချောင်းနေတဲ့လူချောင်းဘွားကိုရောက်ခဲ့တယ်။တန်နေရကဉ္ညမာဝေကျွေးအခြေဆက်ရဖို့တခါအတေဆိုးနဲ့တိခေရပြန်နေ။အခုတော့ကဉ္ညမာဝေကျွေးကြေးပါပြီအမေ။ကျွန်တော်ရားသမျှနေရသမျှအချိန်တိုလေးမှာကူညီဆောင်ချောက်ခွင့်ရခဲ့လို့အလွန်ဝမ်းသာခဲ့ပါတယ်အမေ။ဒါကအမေတို့မိသားစုကိုဒီတက်မကောက်ဘူးစေတဆောင်းလုံးမကုန်အောင်ကူညီဆောင်ရချင်းမိမယ်။အခုတော့ပြင်းနေတိုင်းပြေလို့မရတဲ့ဘဝကျွန်တော်ယောက်သွားခဲ့ပါပြီအမေ။အမေတို့အားလုံးလည်း လူကြီးတွေမရနိုင်တဲ့ဘဝပြန်ပြီးရောက်သွားပြီအမေကျွန်တော်စိတ်မကောင်းပါဘူးအမေရေကောင်းအောင်နေနော်ကျွန်တော်သွားတော့မယ်သားလူလေးမောင်ချစ်မြအမေလက်လိုက်ခဲ့မယ်လေသားသားရဘဝတန်တရားနဲ့တန်တရားဘဝတို့ကအလွန်ကိုဆန်းကြယ်ပါတယ်ဒီလိုနဲ့နောက်ထပ်၅နှစ်လောက်ကြာတဲ့အခါမှာတော့တာသမီးတွေကအတီးဒီပဲအိမ်အောင်ကြသွားပါတယ်ဒါနဲ့တူစီးပွားရေးလုပ်ငန်းကလည်းခိဖြီစီစီမလို့ကြတာကြောင့်အပြက်အပြက်နဲ့ကြာစင်ရင်းရင်လာပါတယ် ဒါနဲ့တူအားပြိုင်မိသားစုရှီစုကထက်မှန်ပေါ်ပေါက်လာခဲ့ပြီးအမွေကိုလူခွဲကြတဲ့အခါမှာတော့အလွန်เทพဝခန့်ညားလာတဲ့အိမ်ကြီးကိုရသမြဈေးနဲ့ရောင်းပြီးအမွေခွဲဝေယူလိုက်ပါတယ်။ဒီလိုနဲ့တစ်ချိန်တုန်းကဘကုန်းနယ်ဝင်းကြီးမှာကြည်ကြည်တက်ဟိုးဟော်ကျော်ကြီးပွားချမ်းသာလာတဲ့အလူရေဆက်လက်နဲ့မကွာလူတန်းနိုင်ခဲ့တဲ့မိသားစုကြီးကပြုတ်ွဲပြက်စီပြီးအချင်းချင်းအမျက်ဆောင်မန်များနဲ့မလိုမုန်းထားဖြစ်လာခဲ့ပါတယ်။ဒီလိုချိန်ကာလကိုရောက်တော့မှတယောက်နဲ့တယောက်အပြစ်ပြန်ပြီးဖိုးကြပြန်ပါလာတယ် သူတို့ဒီလိုဆင်းရဲနွမ်းပါးတဲ့ဘဝကိုရောက်ခဲ့ရခြင်းကအမကြီးမိချိုကြောင့်အမနဲ့မိဘကြောင့်အမမိဆူမိညိုကြောင့်ဆိုပြီးအပြိုင်လက်ညှိုးထိုးပြီးတော့ဘာကြောင့်လဲလို့မေးကြည့်လိုက်တော့လူချောက်လေးကမာဆာပြီးကြီးပွားချမ်းသာခြင်းကိုဆိုရင်းပြီးတော့ပဝင်းကြီးရဲ့မျိုးလုံးတောက်ထောက်ကြည့်ခြင်းမတမာသူတွေရဲ့ဆောင်းကြည့်ခြင်းကိုကြောက်လန့်ပြီးဟုတ်တော်ရှीမဟုတ်တော်ရှीလူချောက်လေးမရှိရင်တော့စေယောကိုပါအေးချမ်းစွာနေနိုင်မယ်လို့အတွေးဝင်ပြီးမောင်ငယ်လူချောက်လေးကိုခိုးယူပြီးတော့နောက်ဖေးဝရုံအောင်မှမြေဖို့မြုံနယ်လိုက်ခြင်းမှာ နောင်နောင်ကိုတော့သူတို့ကအခုမှပဲအတတိယရွာခဲ့ပါပြီ။ဒါပေမဲ့လည်းနှောင့်ခဲ့ပါပြီ။ပေးကပေးပြီးမထိုက်တဲ့တော့မရခဲ့ပါဘူး။စီတနာခံရဲ့အချိုးတွေကအလွန်ကိုစမ်းချည်လုံးခဲ့ပါလေ။ဟုတ်ကဲ့ပါဗျာဒီနေ့မှပရိသတ်တွေနားဆင်ခဲ့ရတဲ့ဇာတ်လမ်းလေးကတော့ဆာရင်သူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ရွာလုံးမစ ೇನೆ နိုင်နေသည့်နောင်နာမျက်ရည်မိုးများဆိုတဲ့ဇာတ်လမ်းကိုနားဆင်ခဲ့ရတာပါ။နောက်နေ့မှလည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုနားဆင်အောင်မှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြော်နားဆင်အပ်ပေးကြပါအောင်ဗျာ။ ပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်အေးချမ်းသာခြင်းတွေပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတဲကြပါစေဗျာ